မင်္ဂလာပါရှင် Listener Heaven Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မင်္ဂလာရှိသောနေ့လေးတစ်နေ့ဖြစ်ပါစေနော်မိတ်ဆွေတို့ရေဒီကနေ့မှာတော့စိုင်းဆရာရဲဘော်ကျော်စန်းပြုစုထုတ်လုပ်ထားတဲ့ယဟန်ပညာရှင်လူပညာရှင်များနဲ့အမတ်ကြီးဥဘောဦးဤလက်ရွေးစင်ဟာသားများစာအုပ်ထဲကကောင်းတို့ရရာလေးများကိုဖတ်ပြပေးတော်မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျမကတော့နန်းတိမ်ကြီးဖြစ်ပါတယ်အပရိဟာနိယတရားများပေါ်ဦးရဲ့ဖယားမောင်မင်းလျှောက်တဲ့အထင်းမှာအပရိဟာနိယတရားခုနှစ်ပါးမပါသေးပါလားကွယ်မှန်လားပါအပရိဟာနိယတရားခုနှစ်ပါးမှာမင်းနဲ့တကွာယဟန်ပြည်သူအားလုံးနဲ့သက်ဆိုင်လို့အထူးတလဲလျှောက်ထားရန်ရှိပါတယ်ဖယားအေးပေါ်ဦးကိုစကားစာဖော်ပေးလိုက်ရင်ကြီးကြီးကျယ်ကြီးပဲမှန်လားပါပေါ်ဦးကကြီးကျယ်ရတာမဟုတ်ပါဖယားဂေါရမမြတ်စွာဘုရားကကိုယ်တိုင်ဟောကြားတော်မူတဲ့တရားတော်မူကြီးကျယ်ရခြင်းပါဘုရား။ကဲဆက်ပြီးတင်လျှောက်ဆန်းပါဦး။မှန်လားပါ။ဘိုးတော်ဘုရားမိန့်တော်မူတဲ့အပရိဟာနိယတရားခုနှစ်ပါးမှာမြတ်စွာဘုရားက၃မျိုး၃စားဟောကြားထားပါတယ်ဘုရား။မင်းနဲ့တကွလူသားတို့အတွက်စီစဉ်ချမ်းသာတိုးတက်ပွားများခြင်းခုနှစ်ပါးမှာတတင်ဂုတ်တရပါဠိတော်နဲ့ပရိနိဗ္ဗာန်တုတ်အထကထာတို့မှာပါရှိတဲ့အတိုင်းက1ဖျားနိုင်ယူသေးခြင်း2တရားနိုင်ယူသေးခြင်း3တန်ခါနိုင်ယူသေးခြင်း4မိမိ၏ကိုခြင်းတိတ်ခါ၌ယူသေးခြင်းကျင့်သုံးခြင်း5တည်ကြည်ခြင်းမိမိတမာရီကိုယူသေးခြင်း6ကောင်းသောမိတ်ဆွေရှိခြင်း9ပညာရှိသူတော်ကောင်းတို့စိုးစုံးမှသောစကားကိုနာယူလွယ်ခြင်းတို့ဖြစ်ပါれဗျာနောက်တစ်ဖန်ဝီစီမင်းတို့ကိုအကြောင်းပြု၍ဟောကြားသောတိုင်းပြည်တိုးပွားရေးအပရိဟာနိယတရားခုနှစ်ပါးကိုမဟာပရိနိဗ္ဗာန်တုတ်တော်တွင်ပါရှိသည့်အတိုင်းတင်လျှောက်ပါအောင်မည်မတင်လျှောက်မီဝေတာလီပြည်အကြောင်းနှင့်လစ်စဝီမင်းသားတို့အကြောင်းတင်လျှောက်ပြရစီအောင်ဖျားတင်လျှောက်စီမောင်မင်းဝေတာလီပြည်ကြီးဟာမြတ်စွာဘုရားလက်ထက်တော်အချိန်ခါမှာအလွန်စီကားတာယာတဲ့တိုင်းပြည်ကြီးဖြစ်ပါれဖျားမဟာပရိနိဗ္ဗာန်တုတ်မှာမြတ်စွာဘုရားကခြေသားအာနန္ဒာဤဝေတာလီပြည်ကအလွန်တာယာလှပေသည်ဤဝေတာလီဝင်းကျင်မှာရှိကြတဲ့လူတို့အလေးမြတ်ပြုရာနေရာများကလည်းစိတ်နှစ်သက်ဖွယ်ရာကောင်းလာပေသည်လို့ဝေတာလီပြည်ကြီးကိုမြတ်စွာဘုရားကိုတော်တိုင်ချီးကျူးထားပါတယ်ဘုရားဒါကဘုရားလက်ထက်တော်ဝေတာလီပြည်ကြီးအကြောင်းပါဘုရားနောက်တစ်ခုကဝေတာလီပြည်ကလစ်စဝီမင်းသားတွေမြတ်စွာဘုရားဝေတာလီပြည်ကိုရောက်ရှိပြီးအမပါဠိတရက်ဥယင်မှာသတင်းသုံးတယ်လို့ကြားလင်မယ်လစ်စဝီမင်းသားများဟာအကောင်းဆုံးသောအဝိဇ္ဇာအလအပတစားစင်ပြီးမြတ်စွာဘုရားထံအဖူးအမျော်လာကြရာမှာအစဉ်တစားလှပယုံနာမကစူပေါင်းလာကြရာမှာလဲခံခံနာနာညီညီညွတ်ညွတ်နဲ့လာနေကြတာကိုမြတ်စွာဘုရားမြင်တဲ့အခါတာဝရိန္ဒာနဲ့ပရိသတ်ကိုမမြင်မှုသေးတဲ့ယဟန်တွေကိုခေါ်ပြီးချစ်သားတို့ပိုးကလာနေကြတဲ့လစ်စဝီပရိသတ်ကိုရှုကြလောတာဝရိန္ဒာနဲ့ပရိသတ်နဲ့တူးစွာတကားလို့မိန်ကြတော်မူဘူးပါလေအဲ့ဒီဝေတာလီပြည်ကြီးဟာအလွန်စည်းလုံးညီညွတ်ပြီးတိုင်းသူပြည်သားတို့ဟာတဦးကိုတဦးအလွန်ကူညီကြလို့စီကားလာတဲ့ဝေတာလီပြည်ကြီးအနီးနားတိုင်းပြည်တွေကမနာလိုကြဘူးအင်အားကြီးတဲ့နိုင်ငံတွေကစစ်တိုက်ကြတော့လေဝေတာလီပြည်ရဲ့ညီညွတ်တဲ့အင်အားကိုမထိုးဖောက်နိုင်ပါဗျာတစ်ချိန်မှာအဇာတသက်မင်းကမာဂရအမတ်ကြီးကိုမျက်စွာဖျားတံဆေးလွတ်ပြီးဝေတာလီပြည်ကိုတိုက်ခိုက်တင်မတင်အကြံတောင်းလျှောက်ထားစီခဲ့ပါမြတ်စွာဘုရားကလူမှုရေးကိစ္စပင်ဖြစ်ပေမဲ့အကျိုးရှိမှာကိုမြင်တော်မူတာနဲ့မာဂရအမတ်ကြီးကိုတော့ဘာမှပြန်မဖြေပဲညီတော်အာနန္ဒဘတ်လှဲ့တော်မူပြီးမေးတော်မူတဲ့စကားကအပရိဟာနိယတရားခုနှစ်ပါးဖြစ်တော်မူလာပါတယ်ဘုရား ပေါ်ဦးစကားကအပရိဟာနိယတရားရောက်မယ်အရေးလမ်းခင်းလိုက်ရတာမောလို့မှန်လားပါတိတဲ့တိထိုက်လို့ပါဗျာကဲပါမင်းစကားသာဆက်ဆန်းပါငါတိပါတယ်ပေါ်ဦးရမှန်လားပါဝေတာလီပြည်ဝိစီမင်းတို့က1ညီညွတ်စွာမပြတ်စည်းဝေးတိုင်ပင်ခြင်း2အစည်းအဝေးတို့တညီတညွတ်တဲ့လာရောက်ကြပြီးတစုတစည်းတဲ့ညီညွတ်စွာထပြန်ကြခြင်း3ရှိပြီးသားစနစ်ဟောင်းဤကောင်းတို့ကိုမပြတ်မစည်းမိဘဘိုးဘွားဤကြကြဆောင်ရွက်ကြခြင်း4ယောသေးထိုက်သူများကိုယောသေး၍စိုးစုံးမှစကားကိုနာယူကြခြင်း၅အမျိုးသမီးများကို
nine tekalu, piasi piumumu, pinjajin. Chao, luru yote leza in shido, garawa tu yatana miagu, puzo me puzojin. Kone, nine an odre, jesu shige du miagu, chimia mure, malilaya sejin. Sare, a chaji kona chaku, yeswa payaga, mero mulo, a she ananaga, wizi menoma, e kedu do, a ye chin loni lo yanyane, pizunya, yan le shoutareka. ยัสวาพยากาอีอปริหานิยะเตยคนปาเนปี่ซงเลวิซีเมนูกาตะลั้นดาชีดิเป็ดลั้นมะเมอะชินอานันนาอาเมนจาโรมูยามากระอะมัจจีกาเลจาติตุ่ยเมนะเมอะซาระตะอาเปียนเลตินช่องไล่ปาเรพะยาอีดีกะซาบีอปริหานิยะเตยคนปาอาเมเนตะกวาลูดาไนจินจันอ้าทุ่ยะเมเตยาภิเทนชาลาบาโรเรพะยา เออหลอมมาตาเวก้าวลาไปเดมอมเมกัปปลีจ้องปုံเมบาจีรอเมเตยากะตะนี่တွင်กัปปลีจ้องอาจารย์เมรอมูลียาอแมจีอุโปอุกะจั้นซะทีมากัปปลีจ้องหูดิยีติยาซวนมามาปาชิยะคุเมรออะยาโกมติบาหุซุนญิมากะเมอีอแม่มะลွတ်ยาโทจังจั้นพันตินช่อดอมีหุเสกกูบี ကဲ၍ပလီသောလူမျိုးတို့နေထိုင်ရာဖြစ်၍ကပလီကျွန်းဟုခေါ်ပါသည်ဖျားအဘဲသို့ကဲ၍ပလီသည်ကိုထင်ရှားအောင်ရှောက်ထားစမ်းမအောင်မင်းကြီးရဲ့အဲ့ဒီလိုမေတော်မူလင်းအောက်ပါပုံမြင်ကိုကြံဖန်၍တင်ဆက်လေသည်ရေတယောခါဖနှက်ချုပ်သမားငဖလားဆိုသူကရွာစဉ်လက်၍ဖနှက်ချုပ်ရန်လွယ်အိတ်တွင်ဖနှက်အစာသိပ်ရန်ဂုံမွေကကြီးကောအဆူးစရ ကရိယာဆုံးထက်၍ခရီးထွက်ခဲ့ရာကြွားတရားနှင့်တူရာအကူမှာမိုးချုပ်၍တုတ်တန်စရက်မှာအိတ်ဆက်နေပါသည်ထိုခိုက်ဘလူနှကောင်းကစားတောက်ရန်အစာရှာဖွေဖို့မြို့ရွာအနီးအပါကိုချင်းကပ်၍အလားတုတ်တန်စရက်ပေါ်မှာအိတ်ဆက်နေသောငဖလားကိုတွေ့၍နေငါငါတို့အစာဖြစ်ချေပြီနေကိုငါတို့စားအံဆိုးကားငဖလားကိုဖမ်းဆီးထားကြပါငဖလားကစဉ်းစားတယ်ဘလူကိုလိန်လေလှည့်ပြားခြင်းမပြုက ငါကိုအမှန်မင်းစားကြပြီတော့မီလိန်လေလေပြားမှာငါအသက်ချမ်းသာပေမဲ့လို့စိတ်ကူးပြီးဟဲ့ဘလူးမြနေတော့ငါအသာမစားရဘူးငါတို့အမျိုးကဘလူးသားကိုစားရတော့ငါဖလားကောင်မျိုးဖြစ်တယ်တင်းဒီမပြေးလေနေဆိုကဘလူးနှကောင်ကိုပြန်ပြီးလက်ကိုဆုပ်ကင်ဖမ်းဆီးထားလေတယ်ဘလူးနှကောင်ကငါဖလားပြောတိုင်းမယုံလေငါတို့စောင့်ကြည့်ကြမီငါတို့အသားကိုသူမစားနိုင်ကသူ့အသားကိုငါတို့စားမီဆိုက ကျန်စီစိတ်ကူးရင်တင်ញိုင်းမြေပုံပေါ်မှာဘလူးနှကောင်ညှက်လျက်အိတ်ကြလေဘလူးမြားအိတ်ပြောတဲ့အခါငါဖလားကဘလူးမြားကိုရင်ပေါက်နေတော့အမွှေးတို့ကိုကတ်ကြီးဖြစ်ပြောင်အောင်ကိုက်ပြီးမိမိကိုယ်ကိုလည်းဂုံးမွှေးများကိုကော်နဲ့ကတ်၍ထားပြီးမှဘလူးမြားကိုအဲ့နဲ့ထိုး၍နာကျင်လွန်းလို့ဘလူးမြားနိုးလာရင်မိမိတို့ကိုမှအမွှေးများမရှိကြ၍ဟိုဟိုဒီဒီကြည့်နေကြစဉ်ဟဲဘလူးမြားတင်းတို့ဤကိုကို ငါဤရှာကလေးနဲ့ရက်ယုံဖြစ်အမွှေးများတက်တက်ပြောင်းတော့သည်ယခုတင်တို့ကိုငါစားတော်မီငါဖလားကောင်ဆိုတာတင်တို့မကြားဘူးတလို့အဲ့ဒီလိုကြုံးွားကဟန်ရေးပြလိုက်တာနဲ့တပြိုင်နက်ဘလူးနှကောင်မှာကြောက်အားလန့်အားပြေးလွှားရွေသွားကြလေတယ်ဖနာထိုးသမားငါဖလားကဘလူးများပြေးသွားသည်နဲ့ဒီကိစ္စအရေးသည်အေးမီမဟုတ်သေးဟုစိတ်ကူးမိသည်အလျောက်သဘောခံကြည့်တော့လက်ကြီးတကောင်ကိုဖမ်း၍ထမ်းမင်ပေါ်၌တက်နေလေသည် ဘလူးနှကောင်လဲဘလူးပြည်သူပြန်ရောက်လင်းဘလူးသားကိုစားတတ်သည့်ငါဖလားကောင်းနဲ့တွေ့သည်ဖြစ်အသက်ဘေးမှာလွတ်အောင်ပြေးခဲ့ရာကြောင်းပြန်ပြောင်းပြောပြသည်ကိုဘလူးမင်းကြီးကြားလေလင်ငါဖလားကောင်ဆိုတာဒီလောကမှာမရှိဘူးတင်းတို့ကိုလှည့်ပြား၍သူ့အသားကိုမစားအောင်ပြောလိုက်ခြင်းသာဖြစ်သည်လှည့်ပြားသူငါဖလားကိုဘလူးအမှန်များတွား၍ဖမ်းခဲ့ရမည်လို့အမိန့်တော်မှတ်လိုက်တယ်ငါဖလားကိုဖမ်းဖို့တွားကြရာ ထမ်းမင်မောကငဖလားကငါဒီမှာရှိသည်တေကျင်လို့လာကြတာလားလို့ကျုံးဝါလိုက်လေတယ်ဘလူးကလည်းထမ်းမင်မောကိုမတက်နိုင်သဖြင့်အောက်ဆုံးကဘလူးနှကောင်ကိုကုန်း၍နေစေပြီလင်၎င်းမောတကောင်စင်ကထမ်းမင်မောသို့တက်ကြလေရအပေါ်ကဘလူးများဖိပါများသဖြင့်အောက်ဆုံးကဘလူးနှကောင်မှာမခံမရက်နိုင်တော့ဘဲလဲကြသည်နှင့်တပြိုင်နက်အပေါ်ကဘလူးများမှာလိမ့်ကြပြီးတေဆုံးကြရတော့တယ်ဘလူးနှကောင်လဲ တော်တော်ပါဘလူးမင်းကြီးထံအမြန်ပြေးကြကုန်လေဘလူးမင်းကြီးရောက်တဲ့အခါ
ဘလူး နှကောင်က အလွန်တရာတကိုးကြည့်သောငှက်ဖလားကောင်ဖြစ်၍ စစ်ဖက်ခြင်းက မစွမ်းနိုင်ပါ တချက်ထဲနှင့် ဘလူးများကို တေအောင်တတ်လိုက်နိုင်မှကြောင်း ပြန်ပြောင်းရှောက်ထားနေလျှင် ဘလူးမင်းကြီးအမျက်ပွား၍ ဒီတခါငှက်ဖလားကောင်ကိုရှုံးရင် အသက်အဆုံးစီရင်မည်လို့ ဘလူးစစ်သူကြီးနှကောင်ကို ဘလူးစစ်သားအများနဲ့စေလွှတ်လိုက်လေ ခနတ်ထိုးသမားငှက်ဖလားက ထမ်းမင်အောက်ရောက်ခိုက်နေကြုံကြိုက်သဖြင့် ဘလူးများကဖမ်းရန်လာသည်ကိုမြင်လေငါဖလားမင်းတရားကြောင်းကိုသတင်းစကားမှမကြားဘူး၍တင်းတို့အသက်ကိုအံ့ရန်လာသလိုဟုကြုံးဝါပါလေတယ်ဘလူးစစ်သူကြီးကငါဖလားဟူဒီမှာအငယ်ကလေးပါလားဟုတအန်တော်ပြောဆိုတန်ကိုငါဖလားကြားရလေလေငါဖလားကတင်းတို့ကြောက်လန့်ပြီဆိုး၍ငါတကိုးအဋ္ဌိဘက်ကိုမပြတာမညာဖြစ်တာမြင်စေသည်အကယ်၍ငါကသာပြကြီးက ထမ်းပင်နှစ်စားသောကိုရကြီးတင်တို့မြင်ရ၍ကြောက်လန့်ကတေးမီဆိုးသောကြောင့်အငယ်ကလေးတန်ဖန်ဆင်းပြထားသည်ကိုကျေးဇူးတင်မှုကောင်းသည်မယုံလင်ငါကိုကတန်းတကောင်ကိုသာကြည့်လေတော့ငါမိမြကြီးသည်ကိုတင်တို့သိနိုင်ပြီအဲ့ဒီလိုပြောကစောစောကဖန်ထားသောသကောနီးပါးမြရှိသည့်လက်ကြီးကိုထုတ်ပြလိုက်ရာဘလူးစစ်သူကြီးများတို့လည်းတကယ်ပင်ထင်မှတ်ကယုံကြည်၍သွားကြသဖြင့် ဘလူးမင်းထံငဖလားကောင်၏တကူးကြီးမပုံကိုပြန်လဲ၍ရှောက်တင်ကြသည်ဘလူးမင်းကြီးကလည်းအားရနှစ်သက်သဖြင့်တတ်မှတ်ပြုမှတော်မြူးဟုစဉ်းစားကငဖလားအားခေါ်ဆောင်စေပြီးတမီးနှင့်ထိမ်းမြပေးလိုက်သည်ဖနတ်ထိုးသမားငဖလားကတနေ့လင်းစံတဲ့တဲ့နှင့်နွားတကောင်ကိုကုံစင်အောင်စားနိုင်သည်ဆိုသဖြင့်ဘလူးမင်းကြီးကနေစဉ်ပင်စံတဲ့တဲ့နှင့်နွားတကောင်ကိုပေးရလေသည်ငဖလားကနေစဉ်ရသောစံနှင့်နွားများကို လုံးကျုံအောင်တိုးဝက်ထားရာရက်ကာလကြာလင်တမတ်တော်ငဖလားအထွတ်စံတဲ့င်းနှင့်နွားတကောင်မပေးနိုင်တော့သဖြင့်ပင်လေကြားကကြုံကြုံကိုအပိုင်စားပေးကာတင်တို့ဘာသာရှာကြံ၍စားကြတော့ဟုစေလွှတ်လိုက်လေသည်ဂုံးအမွေးကိုကိုမကဲ့၍ပလီတတော်ငဖလားပထမဆုံးနေသောကျွန်းပြည်၍ထိုးကျွန်းကိုကပလီကျွန်းဟုခေါ်ပါကြောင်းဥပေါ်ဥကရှောက်ထားလေလင် မင်းပရိသတ်အများရေမောကြလေသည်စိတ်ထားတဲ့မြတ်ဤဘိုးတော်မင်းတရားကြီးသည်မဟာဝိဇ္ဇယယန္တိဇေဒီတော်ကြီးအလုံးစုံပြီးမြောက်အောင်တီတော်မူပြီးသည်နောက်ပါမုဇ္ဇပီတိဂုံးစီထိမြညာစွာပင်ကြီးညိုဝမ်းမြောက်တော်မူ၍ဖွင့်ဟမိန်ကြားတော်မူလေလင်အမတ်ကြီးဥပ္ပိုလ်ဦးကဘယင်မင်းမြတ်ကြီးပို့မို၍ကြီးညိုပွားအောင်ရှောက်ထားလေသည်မှာဟုံးတော်ကြောင့် ယခုဘယင်မင်းမြတ်တီထားတော်မူသောမဟာဝိဇ္ဇယယန္တိဇေဒီတော်များကိုဖူးမြင်သူတန်းကအပြီးပြီးအရရရှိဇေဒီတော်များကိုဖူးမျောသည့်တိုင်အောင်ဤဖျားလောက်အာယုံရောက်နိုင်မည်မဟုတ်ပါဤဖျားကြီးမှသာကြီးညိုသလားလွန်ကဲစွာပေါ်ပေါက်ရကြောင်းပါဖျားဖျားချင်းအတူတူကြီးညိုသူများကစိတ်ထားသာလိုရင်းမဟုတ်ပါလားပေါ်ဦးမှန်လားပါလူတို့သဘောကြီးညိုသူစိတ်ထားလွဲ၍ ကွဲပြားရခြင်းမှာဖျားပုံဆောင်၍ရှောက်တင်ပါအုံးမီရှေးခါကကြေးတော်သားလူငယ်တူသည်တခါတရံမှမရောက်ဘူးသောမင်းနေပြည်ကြီးကိုရောက်လာရာရွှေအတိဖြစ်ပြီးသောဇေဒီကြီးများကြီးကျယ်လှစွာသောတစောင်းပြတ်တတ်တို့ကိုတွေ့မြင်ရလေလေ။အော်ရွှေမြို့တော်ကြီးဆိုသည်မှာညာစွာပင်ခန္ဓာကြီးကျယ်တင့်တယ်လှပေသည်။အယားယာမှာမြေကြီးကရွှေတောင်ကြီးများပေါက်သည်နေ။ ရွှေစည်ကြီးများကလည်းအန်ချီးမကုန်နိုင်အောင်ရှိပါတော့သည်။ငါတို့ရွာမှာဖျားဆိုလို့သာကုတို့ရအောင်ဦးချလိုက်ရတယ်။ရွှေဆိုလို့တရွေးသားများမရှိ။အဲ့ဒီလိုခလေးတို့တဘာဝတွေးတောကြံစမိလေတဲ့။ကြေးတော်သားလူငယ်ကလေးမှာမြို့တော်ကပြန်လာပြီးရွာကိုရောက်၍မကြမီမိခင်ဦးဖို့စောက်တည်ရန်ចောင်းတို့သွားရာတားကိုပါခေါ်သွားလေတဲ့။ចောင်းတို့ရောက်လင်းចောင်းတွင်းရှိဖျားများကို မိခင်ကဦးချရာတားကဦးမချပဲနေသဖြင့်ဖျားကိုဦးချလေကုသိုလ်ရတယ်။တားငယ်ကအမေသာဦးချပါရွှေမြို့တော်ကပြန်လာကြတဲ့ကအမေသာတော်ဖျားကိုဖျားလို့မထင်ရွှေစင်တပဲသားမှမရှိရွှေမြို့တော်ကဖျားရီကသာစိတ်ထဲကိုရီမှန်းပြီးကြီးညိုပါတော့မယ်။အဲ့ဒီလိုဆိုပါတဲ့ဖျားဟုရှောက်ထားလေသည်။ဘာကြီးတော်ဖျားကအခုမင်းကြီးရှောက်တင်တာပထိုးတော်ကြီးဖူးမြော်ပြီလင် တခြားကဖះမြဖူးမြော်မရလို့ဆိုလိုတာပေါ့တကယ်ပဲကြံဖန်ပြီးရှောက်တက်ပါပြီ။အဲ့ဒီလိုမိန်ကြားတော်မူလေတည်း။
नवे पसो तेमीगो बाजी रो मेरिया इ नीरो तायावरी मेंदी नेदी रो एंवा मा तायावरी म्योदो चौची रो मुया मेना आ न्याजवा दो तांगा हिलिया रूपी टीकें एकं जाया तायावरी मेंगा चहिंगा यु असेने नपीरो गो न्याजवा करेंट्रीगा तोसाउनो मुलेदी थोना विंजी मुजी मजीरो आ सल्ला टीकें च्वीमुया तायावरी मेंगा मेंजी ऊपो ऊरो जवेनारें यल्ये चीशुरो मुबीले मेंजीरो चहिंगा यु असेने नपीजको टोम्यो सागा न्याजवा अजादा ट्वीमे अचाउमतीले खाले मेलु ठेंयारे साजीरो मटोजियां शीलेमे साजी जादा एरी लो टाइडो निधे मेंजी न्यागाले आना पाना साजालिया न्याजवा मा खाला दफे चेयुए म्यूचा जाया रोदी मेनागा इरुए मना दे काउने महोला काउमारे भया मेना अचाय अलाइते प्योदी गोवे मेनागा तगेवे मचेंगा चहेंगा युको चमें युए ठेकाई भया मेंजी रुमा थमें गोवे अपी टाइम सावे थमें बोए मा ठायुए त्वाजा भी मेना अनीनाय खाजा या अखाम प्याव दोजा तयाव ने तयाव ची युए प्यों जा ली दी थोदो प्यों जा ली गो मेना म्यें दो खा मेंजी रु भागो प्यों जा दनी एडी लो मेले ले अभे दुम्या मशाव ठावें जा दोजा ऊपो उगा भे मैला बा नवो पसो टेमी गो सता दी पोमें गो तरी या जा युए प्यों जा जें पिचाओ मा भया एडी लो तैनो उतें ली दे नवे पसो टेमी गो पोमेंगा भलो म्या ले मेंजी मैला बा शेखा गा टोरें ना ट उगा चैंजी से कूदी मा भये में म्यतन ले ले शाव था युए योजी बा गा सूले म्या जा जा ले मी हु अचें भी गा भये में म्यतन वें युए मैला बा ने भी रोजी इ अशे बशी न्याव मेंजी गा योग जो मेंगा मा जा ले पारे भये में म्या आ नवे पसो टेमी गो गो सता लू बा युए नप्यान ने ने मेंगला अखा म्यत्वें शुए कलन ने मुमतु गो से लो लाई पा तो नवे पसो टेमी गो मा फोन गो शीदो दुमा दाले न्यंदे न्यंठाई बादी इ नवे पसो गो विजुए चीशु बाले यारू ने मठाईटें लेन्या वा प्यांगा लाजा येका रो म्या गो मतया साताव निजा दुम्या दी इ नवे पसो टेमी गो गो म्या मी महो पाहु योगो जो मेंगा मा चा लाई पा जां एरी लो तनो उतेने ले अयेंजी मा न्यासवा आया वंदा फिपी अचो जांगो मुम म्या गो प्योप्या मा जा भी नावटने नने मा श्वेकलने नवे पसो गो योगो जो इ अठें मा टाउं जे हु से लो लाई ली दी अयेंजी मारे अटाई मुम तो त्वा टाउं खें जा लिया न्याओं भी याओ अटें जा दी ते आ ए योगो जो मा पो मला श्वेकल पो माले भामा मशी तो दो चेरो दा लुन्या गा आया पाया ओहे भी अमले ला लाइटे असे मा भया नूनिया लाइटे अता नवे पसो सूराम्या धीर खादा म्यमू बारे भया एरी लो लखो लवाती गा प्योजा ले ले मुमा अम्या ठेलन जा मिमीरो ममिया दीगो ममिया हु प्यो ले यारू मा प्योटो मी हु ठे म्यें दी अलिया शुए कलक काई वींजी गा सायु नीले हैं तान और टोरेना प्यो दी टाइम यो प्यो सूर्या लिया चैंदो मुमा अम्या रोगा ले मिमीरो लाजा ये खारो लेंसा नेदुम्या पिमी सोवी तैयाम लगा नवो पसो टेमी गो ई अता नुन्या लाजा असे मा तखा मा ममीमू आउं लापा जाओ बये मेम्या फोन गो जाओ ना योगो जो सताया जाओ नुगो चीमो ठोपना प्यू जा ली दी बये जी गा ले अम्या गा म्ये युए मा बये कोरे ममी या ले न्या या चारो मी बये ई निया मा वे मचाई टें हु सोगा नैंडो मा स्वेचारो मी हु सो ये मकें पिका भामा मशीदो नवे पसो टेमी गो गोवें तगे यादी अत्वें श्वेकलपो मा युहां प्यूवी माउमे म्या कोरो म्या ये नवे पसो टेमी गो गो ना फोन गो जा याशी भी रे मैं नो मुवी दी ना असेंगले का मकाउ मुला गोए काउ मारे भया अतागले का गो मकाउ मुला काउ मारे भया एरी लो शाव जा जा युए वे ये स्वे पसो गो छो नवे पसो गो वे से नो मुहां प्या भी मेंजी रो यकु ना इ नवे पसो रजा गो ये जा भी महो लो एदी लो प्यो भी ये युए प्या रो मुदी मुमा तेना पती रो ले पसो मशी
ကိုလုံးတော်ကြီးဟာလာဟင်းလင်းနေသည်ကိုမကြည့်ဝန်ကြပဲအောက်သို့ငုတ်၍ပြုံးလျက်သားနေကြရပါတယ်။ယခုလည်းအရှင်ဖျားရဲ့ကြက်ဟင်းကအစိမ့်ရွက်သည်ခါကြက်အလွန်ဆိုးတော်လဲတိမ်မီကိုနဲ့တစားကိုကောင်းမှသည်ဖျားဟုမူးမမြအလိုလိုက်၍အကြိုက်ကိုတင်ရတဲ့ကဲ့သို့အရှင်ကိုယွန်းတော်ကြောင့်စွန့်၍သာစားကြရပါသည်။ခါကြက်ကယခုတိုင်အောင်ရှာရင်မှဆွဲနေပါသည်ဖြစ်ကျွန်တော်မျိုးတို့မှာ တိမ်မီကိုဖြစ်ပုံနဲ့အလုံးစုံတူလာပါ၍ပြုံးရရပါသည်ဖျား။အမတ်ကြီးဥပ္ပိုလ်ကအဲ့ဒီလိုလျှောက်တင်တဲ့အခါတာယာဝတီမင်းသားကစားစီခြင်း၍ပြောမိသည်မှာတိမ်မီကိုဥပမာထက်ဆိုး၍သာနေတော့သလားမောင်းမင်းများ။အဲ့ဒီလိုပြောရင်တတော်တော်ရေမောကြလေတည်း။ကျိန်ခတ်တီနာဘူတီနာတဏီတော်ညီလာခံတွင်ဘိုးတော်ဦးဝိုင်းသည်ယမန်နေ့ကစဉ်းစားမိသောအချက်တစ်ခုကို အမကြီးဥပ္ပိုလ်ဦးအမေ၍ပျော်တော်ဆက်စေးမိဟုကြံရွယ်ရင်းရှိတော်မူသည့်အလျောက်ပေါ်ဦးကျိန်ခတ်တီနာဘူတီနာတူရာပါနောတက်ကောဘဝိတ္တိပါဠိကိုအနက်ပြန်ကြည့်ရမှာကျိန်ခတ်တီနာကျိန်ဖြစ်ခတ်သောဘူတီနာဘူးဖြစ်တူရာပါနောတေအရက်တောက်တော်သူသည်တက်ကောတရားမင်းသည်ဘဝိတ္တိဖြစ်လက်တန့်ရေလို့အဓိပ္ပာယ်ရပါတယ်။အဲ့ဒီတော့ငါစဉ်းစားမိတာက အိုးခွက်ဖလားစသည်များနဲ့အရက်ကိုတောက်တဲ့သူများဟာတရားမင်းမဖြစ်နိုင်ဘူး။ကျင်းခတ်တီနာဘူတီနာဆိုတဲ့ပါဠိအရာကျင်းခတ်တဲ့ဘူးနဲ့သူရာအရက်ကိုတောက်မှသာတရားမင်းဖြစ်နိုင်တယ်လို့ဆိုထားတဲ့စကားကိုပေါ်ဦးကဘလို့များစင်ကြီးပေးခြင်းတလဲကွ။ဥပ္ပိုလ်ဦးသည်ဘိုးတော်မင်းတရားအပြင်းတော်ပြေစီရန်ပျော်တော်ဆက်စီလို့၍ဤသို့သောစကားကိုစ၍လာသည်ကိုတည်သည့်အလျောက်လင်းမြန်သောဇဝနဉဏ်ဖြင့် ရုတ်တရက်တင်းလျှောက်သည်မှာဖရာကျွန်တော်မျိုးမှတ်သားမှုသည့်အကြောင်းအရာအဖြစ်ပြက်နေတကွာပါဠိစကားမှာကျင်းခတ်တီနာဘူတီနာသူရာပါနောယမောဘဝိတ္တိရေလို့လာရှိပါတယ်ဖရာကျင်းခတ်တီနာကျင်းဖြစ်ခတ်သောဘူတီနာဘူးဖြစ်သူရာပါနောအရက်ကိုတောက်တော်သူသည်ယမောယမမင်းသည်ဘဝိတ္တိဖြစ်လက်တန့်လို့အဓိပ္ပာယ်လာရှိပါတယ်ဖရာ။ အကြောင်းအရာကတော့တချိန်တစ်ခါမှာတေးရီအရက်အမြဲတောက်စားမူးရစ်လေရှိတဲ့ဒုတိယဟာတေလွန်ပြီးနောက်ယမမင်းထမ်းမောက်ရောက်လို့လာပါတယ်။ဒီရသမားဟာယမမင်းထမ်းမောက်မကြာခဏရောက်လာလို့ယမမင်းကမှတ်မိနေပါတယ်။ဒီတော့ယမမင်းကစဉ်းစားပါတယ်ဖုရား။ဒီရသမားကိုမကြာခဏအပြစ်ပေးတော်လဲအမှတ်မရှိ။ပြန်ပြီးတောက်လို့ငရဲပြီကိုထပ်တလဲလဲရောက်လာတာ။ဒီတစ်ခါတော့ငရဲပြီမှာတတ်တန်းရှိရှိအပြစ်ပေးထားမှာ ကောင်းလိမ့်မယ်လို့စဉ်းစားပြီးအယက်သမားကိုယမမင်းကပြောပါတယ်ဖုရား။ငါသည်ယမမင်းဘဝတွင်အိုမင်းရင်ရော်နေပြီ။မကြာမီစုတည်တော့မီ။ငါတွင်သားတော်တမီးကလည်းမကြံရစ်သဖြင့်ငါအမွေကိုတင်းသားလင်းဆက်ခံလေတော့ဟုယမမင်းကယာရူလွှဲပေးပြီးစုတည်သွားတဲ့အခါကျိန်ခတ်ဘူးနဲ့တောက်တဲ့အယက်သမားဟာတခါတည်းယမမင်းအဖြစ်ရရှိသွားပါတယ်ဖုရား။ဒါကြောင့်ဖုရားကျော်ဝင်းကပေါ်ဦး ကျမ်းမှတ်ဖူးတဲ့ကျင်းခတ်တီနာဘူတီနာသူရာပါနောယမောဘဝိတ္တိအစာအရှိစကားသာလင်အမတ်တရားဖြစ်မီထင်ပါကြောင်းဟုလျှောက်ထားလေသည်။နဂါမင်းဖျားပင်ပုံမင်းတယံယောခဘယင်မင်းတရားကြီးကစကိုင်းပတ်၌ကိန်းဝတ်တော်မူသောရုပ်ပွားဆင်းသူတော်တစုကိုအမရပူရရွှေမြို့တော်သို့ပင်ဆောင်ကိုးွယ်တော်မူလိုသောဆန္ဒကြောင့်ဝင်းကြီးမူကြီး အတွင်းဝင်တို့ကြီးကျက်၍လေတော်လေကကုတ်ကားတကွန်အမောမောအမျက်မျက်အိုးစီပုံမောင်းညင်ညောင်းတာယာစွာဖြင့်ပင်ဆောင်တော်မူခဲ့ရန်အမိန့်တော်မြတ်ချမှတ်သည့်အလျောက်ဝင်းကြီးအတွင်းဝင်တို့ကကြီးကျက်ကယုတ်ပွားတော်ကိုဇကိုင်းဘက်ကမ်းမှပင်ဆောင်တော်မူလာရာအေယာဝတီမြစ်လေတွင်လေပြင်းမုန်တိုင်းကြပြီးလေဖောင်တော်ပျက်စီးလူပေါင်းတရာကျော်ပါရေနှင့်တေဆုံးရပြီးယုတ်ပွားတော်ကြီးလည်း မြေအတွင်းသို့တက်စင်းနစ်မြုပ်သွားလေသည်။ပင်ဆောင်တော်မူလေသောယုတ်ပွားတော်ရေတွင်နစ်မြုပ်သည့်အကြောင်းကိုဘိုးတော်ဖျားတည်တော်မူပါကတာဝန်ရှိကြသောဝင်းကြီးအတွင်းဝင်နှင့်တကွာညာစွာသောအမှုတန်းအရာတန်းတို့မှရာဇဝတ်ပြစ်ဒဏ်ခံရတော်မီတေးပေးကိုကြောက်ရွံ့ကြသည့်အလျောက်အမတ်ကြီးဥပ္ပိုလ်ဦးအားအပြစ်ပေးမှချမ်းသာရရအောင်ဘယင်မင်းမြတ်ထံရှောက်ထားပေးပါယံလာရောက်တောင်းပန်ကြလေသည်။ ဥပ္ပိုလ်ဦးသည်ဘိုးတော်ဦးဝန်းရှိရာဆန္ဒတော်ကိုဝင်းရောက်ခါးစားပြီး
shout tadi ma. Manlava. Shui pono john, wing a bo oo, a two tano oo tenno va yue, shui na seno mua pia. A saini ya, don loca, tuta, da venu, meswa pianga. Jada jo bi, we lu win chongo nai, da rin ton yi, nido mudi gala, we dali bi nai, gatong ma sayao yi, meswa piatan, ge mado muba yen, bin shout jada pi. We dali bi do, joy out de ka, meswa piay, da go alu boro jang, da si, ye po baludo, nain to nye e, we dali bi yigo, de kin zibina. Yaza jo bido, pianle, joachi laya, mi seto, a yaudri. Kenga miko, sao shao yado, nagaga, yaswa piago, naga bido, pinsami, canazo, puzo jui, daya ye e, a miai sego, daijuido muyen, yaswa piata, shao tama, demihu, janzi bilin, yaswa pia, joachi ro muya, kenga, mi yao, shao pe, pinsali de pie, yaswa piata, kenga, tatawa, amyago, Kemaro, Muludo, Mietaro, Ahonja, Nagame, Shoutajago, Tikano movie, Naupa, Tangaro, Naya Nidagua, Nagapi Nai, Ye Tonya, Palo, Aya Ye, Amya Sego, Taijuro movie, Nana Sonsabima, Lubi Yado, Pianle, Jolaro, Mudigo, Janganai, Atensha Shibadi. Jacule, Ashen Menjiga, Wenji, a twin Wimya are, Payapi, Sailor Mudi, a die. Sagai Yoga, Pin Sang Yi Larin, a lay a young ma, Boga Uri Naga Piga, Yeswa Pia, Go Was Sinu Rogu, Uzo Lodi, Sana Aja, Nauba de Veda, Ludia Nedagua, a den Arama, Pin Sang Yi, Dwabaja, Shako Tano U, den Abaja, Eddie Lu, Shoutali Le, Buro Piaga, Shaku Nga a den Shoutima, Ludia Nedagua, Shiredo, Sinu, Jadwa Han, Shibi. Edilo Timian or movie, that being chaga. She redwin, neare, lutiae, jan yi du miago, sudo chimian be, gamu gudu mia pu babi. A may no she like the pier, down when she do, windy, a drink window ma, shazawe bema, gangwe jaya the pier, a maji ubo uabo, jin yo yim so, wam yaw yim so, she jaya litadi. Naman gampone. Bodo piadi. Marapura, Shinan or Tijigo, Tisau, Panzen or Mumihu, January, Shido Moody, a die, the doorway, this a yero ah. Nan or Sauyarin, a tongue to yen, Gambi, Nyumbi, Sodo, Tedugo, Juiches Ejin, Nan or De Tisami, Miniago, Totin, Shinlin Ejinogo, Pulo City Damaka, Nan or Dine Sight to yen, Jagong Jamiadugo, Juiches Ejani. Nan or Sauyan, Alonso, Pisong Zian. Sang yue zhou mu bi nao, wen ji a dren wen, bo na pinya shi, lu pinya shi sa de pie, pinya song song lin lin, ni la gan de bingo sin yen no mu bi, a ma ji u bo u a, me ro mu di ma. Bo u, yaku nga gu ro miya ge du, shi shi do me nu, nan do sao de ka, de gao miya yue che ya nai, pe ge du yue che ja de ni, tong hong mu hong miya di ga, din shao si. Eri lu a me ro shi li de. Amaji ubo ule, masai madwabe. Po no jang, paukan pishin, baye anoya tadi. Po na pinyashidone, this way, konwa, kong, ta, a mere liba ma bawinzi yen, nan no te, yueche gebadi, pia. Jingedo te yueche nizin, layaba miesi gani do, tamanang a mangan yau labi, dine dine a kong night, salonkan jido. Pa beta shidi hu so yue jia, nga man gan ho dai, duige wu jiao, shako tano u de mare pia. Eri lu din shao lin, buro piaga. Mao me tano u de no bona pinya shine. Leia gan lu a jiao, nga a pibi so so, tano u de zi. Eri lu a meno shili de, toka a maji ubo uga. Ho no jiao, eri maja nini do, bao gan bi, bayin noya ta min lete. Men say apiato, poro he, bona maya pitu, bone ma, one night, braidri denizin, dene the night, bone ma, amen, ye madima, di, one ringa, da, laya gan, palimi, ne, to laya gan dadi, a pa bona e shago, da ne, leapia di hu, ye madide. Poro he, bona zile, to amadi, a madai pimi hu, hogging toga, braidri piaci ze yen,
ตรงจริงตรงอ่ะเสียงยาไต่จุ้ยเกิดเลยบริตรีพี่สีมตัวเป็นลายเสียดอกค่ะอแม่เมย์ลายยาแกตายอยากจ้างลีกูมวยพวาเกเรปูนาจีกาเลยที่ตั้งเงี้ยจีบินลาเลยแชมป์จูมีอายุกูสี่เมื่อเอเวลายยาแกตั้งเงี้ยอ่ะงับเปียวผ่าวติ้งยุ่ยเนี่ยจุ้ยมีอะไรลีเดลายยาแกตั้งเงี้ยดีเจริญมีอะไรวิตีหัวจุดดูยาวลีเล่ ตัวโอเลี่ยมยารุกาเซียวมวยจ้าท่าจารีเลียกันตาดีแต่พี่บีจีบีลาบีน่าอัตตะทศช่องนี้ยาวตัวค่ะปีนี้ตีวีเป็นหัวใหญ่จัดเวแต่พักกันแค่อังแต่จวนลาลีดีทุเลียกันตาดีตามันนี่พี่วีนี่บีน่าเป้ากันบีดูเปียโนดอสิจีลาลียามวยจ้ามีบ้านนับปานเนี่ยเสียแทนคุณบ้านบีน่าตีหัวมาดเส้นเสียพิวเชนตังดูจวนลาบี จวาดจีเอ็นไนส่งยาลีเลยทุกใครจวาดจีพิจารณาเลยนวับเจ้าหนี้กันเนี่ยจงเลียตามนี้อาส่งมันลุนในอาบ้านวับเจ้าอยู่ชายาโอมิฮูโซลีเลยตามนี้ก็เลยขี่ตัวอาเงินลูกพี่อยู่ส่งกูได้จุ๊บบ้านวับเจ้ากูจุ๊บเอาไปเรียนฮอบิมิฮูโซลีเลยจวาดจีเลยนวับเจ้ากูจุ๊บมิโซลีตามนี้อาส่งจุ๊บเลยส่งกี่สับปีอยู่ตามนี้ก็ เป็นอันนี้น้องสิยาอยากกูฮอลเลียจวาดจีกาเลยอายาวันดาไลตัวบีน้องพี่กูชาลีเลยตามนี้ฮอลเลียดีใจจุยตามนี้อาดราปัวกาอชาดูมาจวบานเนี่ยเวคนนั้นเนี่ยเอ็นลีดังกูเนี่ยมามีหูตาโตเลยตามนี้ก็มันนี่เป็นเส้นกูโตอปูไข่ลีเลยจวาดจีกาเลยตามยาดีส่งตามนี้อาเส้นกูโตไลปูไลยาลีเลย ตามนี้ก็เลยเส้นกูดูยาวอยู่จังจะจังเรื่องวิญญาณเด็กคนนี้เองไม่มาคนอื่นจะลาบีเสียรออาจะบีรอมาดูเลี้ยงยาวจามยาแต่ว่าอายมาสีว่าตัวชาจายาเดี๋ยวเช่นเดียวเล็บยังไม่ยาวอยู่เป็นตัวเช่จิ้วไปว่ายังเช่าทารีเลยเสียรอก็เลยเต็นโนอีเลน่าเขมโนแต่ว่าอายมาทุกข์ตัวนี้จะดีหูพอเลยลีเลยเลยอาการตามนี้ก็ เสียรอตีดีช้าช้าเส้นจะหอยเงี้ยวิ่งยาวไต่ตรงเลยเลยเสียรอก็งาดีอีมีอะไรต่อหอไหนดีแต่อาจจะหอไหนเลยหอเปลี่ยวไหลบาหูขึ้นอยู่เลยยาตามนี้ก็ถ้าการเลี้ยวก็เลี้ยวมาอยู่สมีถ้าการต้องยังมาเนบแขนเรียวลาเลมีหูหอไหลลีเลยเลยอาการตามนี้หอไหลดีใจน่าจะนี่เรียนรู้ต้องยาวเปลี่ยวลาบีเจ้าลูเลี้ยวเลี้ยวมาอยู่สมองจ้า อันมันตียาเลยเสียรอกะจะไปกะเสียพี่วีเสียกะจะไปพี่ปู่เกาหลีงาเจ้ามานี่บ้าหูจ้าลีเลยตัวยาเรนเป้ากันดูตาจ้าลูโตเป้ากันตาเลียกันตามนี้กะเส้นกูมาเป้ากันดูจ้าลีเลยทัวเชียงมาหน่อยท้าไปยังกะนั่นเราอัดติดสาวลอยเงี้ยสีแมนี่กันเนี่ยจงเลี้ยปูน้าจีจะยาวกะตียุ้ยนี่เลียะ ตามนี้เลยอันนี้ป้ามาจีนี่เลยเดไปยังไม่มีก้าปูนาจีอาเต็กเอาเมียช่วยเชมาบีเมลียาปูนาจีเลยช่วยเชปีบีพี่เจ้าเปลี่ยนเลยเช่าเต็นเลยเลยเดเช่นตามนี้เลยอาการเลยแม่ยังหัวโตสังกูเต็มปูนาจีอเบจังเจ้าดนี่ปูนาจีช่วยตัวใจหนึ่งช่วยโอปมาหน้าชีโตอ่ะเขาไหนสลังแค่พาไปได้สิเดเต็มที่เลยเดล้อหูเจ้าลีเด เมื่อเสียปูนาจีก้าเชื่อเพื่อเชื่อโซมาเล่าเรื่องมาเล่าซานเนี่ยเพื่อตัววิญญาณนี้สูเลเลนตามนี้ก้ายังหนูมาติดเข้าสู่กูได้วิญญาณดีหูแก่จอดีปูนาจีก้าเลยเชื่อพงศาตัวเล่าหูนิมยันเลยตามนี้เลยยังหนูมาต้องสามีพี่ดีหูชีพอะไรเลยปูนาจีก้าเต็มสกัดใจแม่เลยอดับยาจะทำหลังเดือนหูเซ็งคอไรเลยตามนี้ก้าเลย ง่ามาเสียงพี่วีมวยมิชิชายันเล่แค่เคดีชงดูอีชาโก้พิจารณาหูเปลี่ยนเล่เซ็งคอไรเลยปูนาจีตัวดูยีแตงโก้กวยวีจีจายาตามนี้พี่ดีใจสลามยาเหล่าชีโตพาไปดาจิโก้ด้วยอะไรเลยปูนาจีเล่ตามนี้อาตามันยีชาโก้ด้านนี้ลีเพียงยันสังเงินทายาเล่แต่ในด้านในนั่นเราเข้าในสยามีพี่วี อาเชิงข้าวกูไปยังก้ามีอยู่ตัวยีเดินเสาที่มามียาอุยมาส่งก้าวงาโก้ชีลาบีแต่เนียร์ไหนชาเลมีโทเนียร์เร่ข้าวแตงใส่ปลาหู
पौनाजी का होदी तामनी का सोनगाव गा को चीला छादो निया रे हो चादो निया मा तसें गा यौशी द्वादो निया रे ना साइठू यामी गा गा चादो निया मा तसें शुई प्यांग द्वामी हु होली रे पठमा ताइ शोंदू शागो लीजनन हु लाउं जा ब्यानी रे अचे से यौ म्या उये मा सोनगाव दी गा शें को चीला भी दी ना तनिया रे छा लाई दी गा शें गा पठमा चाया रे मनी बे लू लोन लौशा गा तनिया तो प्यांग शुई द्वारे लया कै तामने गा पौना जी ई शागो ली फ्यामी प्यू दी पौना जी ले यखें ताइ साइंगें बायें ताउं बन युए तामने गा लायो लाई प्याने नैं रो साउ युए पीजी भी ना मैं सिया रो फिर तो शुए ऊ मैं सिया रो चुआ यो ला भी परो हे पौना जी आ गा ई साता गो ट्वच्छे पे बाहु से खाई लिया पौना जी ले अत शे बाले मी फया हु तीन शाव ली रे तामने गा पौना जी मैं कैं आऊ महो अलवेडगु हो जिन प्यू दी तू ब्यो दी अटाई महो मम सिया रो गा उगांगो तन सू यु जिने बिन प्यान लो नो मू ले मी तामने गा अत हो लाई ली दी पौना जी ने तामने ले शे नी डू बिन शा ली रें अलाउं सा प्यू जा प्यान ली रे श्वे ऊ में सिया रो ले तामने गे गा जिने बिन ते ले मी हु हो दी गो तबो मचा नाई फिका तामने आ नई सैन अचने अनोयथा बहन ठनवे तामने आ टाउ खन ली रे बहन अनोयथा ले तामने ई पिन्या अस्वन अम्बनन को ट्रीमियन था दी फिया सिया रो आ तामने मा लुए युए तनाइन गन लों शीतम्या लुबामी तामने गो रो मलुबा हु यिन सो लाई ली रे सिया रो गा ले तामने आ अम्यत ठो लिए चाउंदो प्यान चुआ द्वा ली रे चाउंदो याउ दे खा तामने गो सही मची नदी अलिया डोदा फिफि ने कुरी दो अटट ट्वें अटट ठों नाइ सी दो तामो गा सिया रो ई उगांग गो सुविन गा सिया रो प्यान लों नो मुली रे तामने हो दी टाइम मान द फि पौना जी आ शा गो ली मी हु ब्यो ब्यान या पौना जी गा तामने आ तें अबे अयत तानी हु मे दी तामने गा ले बगान दा फि चांग अफि अब्यत गो प्यान ब्यो प्या लिया ता अफ फि चांग ती सी जा बी ना मली फ्यत दो बे ကျင်းငင်းသွားလေသည်တခါ၌တာမဏိငယ်တစ်ပါးကကျွန်ုပ်အားဘေးတွင်ဟောပါဟုတိုက်တွန်း၍မိုးတဲသည့်အခါမိုးရွာလိမ့်မည်မိုးရွာလင်ကိုရင်တာမဏိအားမိုးကျိုးပြည့်၍တေလိမ့်မည်ဟုဟောလိုက်လေတယ်တာမဏိလည်းဆရာဖုံးတော်ကြီးအားပြန်လဲရှောက်ကြရာဆရာဖုံးတော်ကြီးကတာမဏိအားမကြောက်ပါနှင့်ဟုဆိုပြီးစိတ်နှင့်ဓာတ်ကိုအုပ်ထုပ်လို့၍စောင်းစီပြီးရရရာပြုတ်လို့၍ ခေါ်သည်တိုင်မိုးတဲ့၍မိုးရွာလဲမိုးကျိုးပြစ်သည်မှာနေဝင်မှရဆိုင်သွားလေသည်နန္နလင်းသောအခါတာမဏိဤဆရာတော်ကလက်ရာကန်အားငါဤတာမဏိမိုးကျိုးပြစ်၍တေးမီဆိုတော်လဲငါဤတာမဏိကမသေးဘေးရင်မမှန်သောကြောင့်သာဖြစ်သည်ဟုဆိုသည်လက်ရာကန်လဲရရရာပြုတ်လို့ရှောင်းတိန်သည်ကိုမသိဘဲတကယ်ပင်ဘေးရင်မမှန်ဟုထင်သွားလေရာ ဘေးရင်ကျန်းတို့ကိုလက်ရာကန်မနှိမ့်မြို့တော့ပဲမီးရှို့ပြစ်လိုက်လေတော့တယ်နောက်တနေ့တွင်ဖာခင်ဖြစ်သူပုံနာကဘေးရင်ကျန်းတို့ကိုမမြင်၍မေးလေရင်လက်ရာကန်လည်းမီးရှို့ဖြက်စီးလိုက်ကြောင်းပြောပြလိုက်လေတယ်ပုံနာကြီးကပြာများဘယ်နေရာမှာရှိသနည်းဟုမေးမြန်းပြန်၍ပြားရှိရာကိုလိုက်ပြလဲပြာကိုကြက်တို့ရက်၍အချို့တဝက်သားကြံတော်ကြောင်းတွေ့ရလေတယ်ဖာခင်ပုံနာက ဤအကြောင်းကအဘဲသို့ဖြစ်လာနိုင်သည်ဟုမေးရာနောင်သောအခါတွင်ဘေးရင်စာကိုကြက်ရက်တော့ကြောင့်အဆက်ဆက်သောသူတို့ကကြက်ရိုးစားထားလျက်အများအသုံးပြုလက်တန်ဟုပြောပြ၏ပုံနာကြီးလည်းငါသားသည်ငါထက်ပညာသာ၍ကြာလင်ငါပင်ဂုံသိမ်းမေးမိန်သွားလိမ့်မည်ဟုဆိုရင်ပြီးလက်ရာကန်အားယူတက်သောဆေးကိုတိုက်ကျွေးသည်ကြောင့်လက်ရာကန်တာမဏိမှာယူတော်သွားလေတယ် ထိုယူသွားသည့်ချိန်မှစ၍မေးသမျှပြောတော်လဲစိတ်ကောင်းသောအခါတွင်သာမှန်၍စိတ်ဖောက်ပြန်သောအခါတွင်လွဲလေတယ်။ဟာခင်ပုံနာကတင့်အချိန်ဤကောင်းရလာဟုမေးရာလက်ရာကန်းကယခုအခါမှာမထောင်းတာပါ။တေးပြီးမှပင်ပေါင်ကျိုးရပါအောင်မည်ဟုဟာခင်ပုံနာကြီးအားပြောပြလေတယ်။မကြာခင်လက်ရာကန်းတာမဏိတည်ဆုံး၍တပီလုံးဝိုင်းဝန်းတကြွကြရာခေါင်းတွင်တွင်း၍ကျင်းကျက်မည်ဆိုသောကြောင့်
Pongu Yai Chuga Teja the Pi Layakan Hoge di Jang Mani Biandi. I Kedu Layakan Tamaniga Bidin Changan Amin Pi Shoutin Twage Bubade Pia. Lagani go chin chin tosayu nan no dine sayan time yago bona pinyashi a map pinyashi rune time bien ni nan yu yue che tinja ti yue mama dinja a tau tap yu tin shao badi payahu upo uga tin shao lili bawa shin buro media ziga nyazwa wam yao nitato mulidi. A pio ma che the long jango a pi tama le mi bo. Mediajiga, Payagu Pyatuga Menji, Seduga Kuro, Ape Lale, Niduga Kamini Udo Megu, Upo Uga, a chachacha Pianle Rit in Shoutima. Ponoja, Jakuboa she mediaji medi amigu, Shiga tapa na upo mienzaga, Uvama Tari, Tano Ute Mami Pia. Menji Gale, Tapa nea pomingo nasem yazi. A main door she lily. Man lava. She got tapa na oo. Kayi toajaya. Tama, pure de shunte. Tayo yemo, pure su dato. A lee wadana she body. Edo kayi toyinga. She got a pure dia. Len shall you toani di gumile. A pie. She got toani de minkaligo. Jemo ya. Tayo genelu pure lily. A piga. Nata. To the bago, matayo gene. Matolu pian sega. She quedate. Erilu, damn ye lady. The soye man epi, eh? Ti main kaligo, jano, anaya, ang, pure bami. Erilu, pure ye. A pier, chizama, she got twani, main kali, lajan yatane, che the longa, dopoba, a chia, so laida. Majaraja, pure lady. Tizagago, main kali, jali, sakane, lega, makanjan, saitane, chantui lady ma. Jo, che the longia. Malbacone tanialo, mung up yoni dala. Eddie lo macangiao gentown lady. Toka lubio lunaka, kaukanging up chi ladyma. Oh, a me chi the long dog wow. Jogaro, matan, jo a piga, tamba lady. Eddie lo chi lady, a piga, tortabi. Minga, no diana, chi the long tamujaro, nabago, lechayadla. Toka daga. Geno a saga, a pigo, dime nave, eh? Di a chi jaroma. She the long pobago, a pay that Josa Tammy roll, pure like the gay pia. Eddie Lu, Tano, Tinile, Vajido, Mediaga. Minji is a gaga, a pay ladder, Josabi, Kurobe, cancel the Adibe, Yawni. Sadi Dole, Mashuiba Nero. A pile, Mapibia Nero, Minji, eh? A main door, she lily, may parade the two, alo, shrimp yon, she mojali, gondi. Ubo une, Seara Ubo. Aumye boza ojang tai gama, bibi agangi, go guero moody, searo ubo diga. Tadana azani de su pieto moody alia, go no muya chow piado, ingrigo sound legionai, lo mens o atamari, shiro mudipi, ye do muso, genio canyanui, ye hand at a su a twinkedo be, a long chow yon jo de jayadi. Searo ubo ga, no doma atantra al, ye shino muhango. The carta yamya, mamibu, me do the utia gumale, yet namalai. A light type, may domamu. May a grinne, me be a gongji be, si shinzo a layo, pure so woody. Bagari digi domu bidi. Wenji a drin winno be, down drin night, mea to, the mea lay kind no mudadi. The need the night, then all sing a myaru, saga sami jayama, day out do, then all singa. Searo ubo ten yawi, a ngok kayadi ma. Twado duda, Barana pity hoop, Josule, Jantan or Senyaga. Edo sole, then twaui, Searo and Gamakayavaga, we doya, sui, baby. Erilo so the pie, a poor dan damwe angigo willie, Searo shimo, twayawi, ucha, whipiga, nearly day. Jantan or Senyaga, did say Changui, Natown Yadi. Searoga, damwe angigo willie, whipiga, needle, then or single minole. Lay you, Yamachi. Bagadi, Saji Leta, Nero Moody. Then Osele, a chain jang yang the pier, babe yang yapien, lo shy, nilili, Sayaro Uboga. The go go ne queen at Joji, Bagisa Ladani. Mido Mulele, then Osema, Jow yen swega le she, shall see ale a tumaba. Yomi, Joya, shall me, shall yago,
shout de lady ma. The bureau nizin, no ano, we a mere pulu jama pia. Shout ta lili, say aroga. Tago mia lavi, shout me adidla. Bojembo, ma bojeni, nama abu tuaro. Ngang and you, so light the pier, chatching me, jambo ma singe yali di. The nearing ubo udi, say aro ubo ten, toyo yu, we pu groya, say aroga, she can a nina, the via si leni gai, jonjai the pier, ubo uga. She can ye along gong la papia. Eh, gongle. Eri luda me jali de. A danjaro ubo uga. She can ye belong at the lepia. Mamma de you. The viroga, shemia, she can end nilo, tibi, shamanalo, shout tami by the pia. Need I not tia in the gaji mega mosaic penapin shidel. Ubo uma, ma pier that or the pier. The viro, the rimatami by pia. Eh, the gaji. Mega mose mui penapin pout de mamma tea. Tea again balona de suda. Nga be tina mamma eh. Edilo me jaga. Say say nimi nili yu. Ubo uma. A chani yari in sagata dole. Siaro ubo ne dreama. A shong biga. Piando yali di. Nay ben ye a yada. A caravado. Ye egre mediajiga. Wenji. A twin win sadi rone. The ya ye pis. Swinui mimia no muyare. Upo uo, ido miro mudi, me hanga. Po u. Naga neba na. Tesi kiria sa hudo, mingala tearogo, payataki, horo mudeja. Nebando miama pue. Tama yemena ayo tono mude. Kali na tama tawana hudo, mingala deale deva. Kali na tama takisa hudo, titanaro galet de ye. Ineado mingalarugu, pierpoisi, junga. Deyaro gule nare. Deyaro miagule, suinu, mimiano mura. Tadanavai, a sashie, de zea, searo miagube, a changing shout out down by yadole. Nebaye, a yadago, cho chin sanga, a pan a carhubi. Chana zwa tita la ome, bali a tagata, tika sadi runai, jido mudole, a bemi do janga ma machiwe, nebe e jatago. Lonzoabin tiro mulure. Mauminga, tele chana a, nga a, tano ute nae, tin shall see jin dihu, may no mulidi. Toka ubo uga, neba e a yadago, payachon, wumbo udi. A tu mato muyen, tano ute mami. Neba e a yadago, miazoado changano nai, payachon obele, ngezen kaga sayu, a tagata, tiga tole, shachan chishugea. A bemi do janga mama, matui mishiba. Tona, ye hand don wa yare, tadanaro nine ying wijin pitapi, de caro ma, shall you? Lutra bi laya, genom yumia yayua, mi da lao, mi cha yao, ye a man yao do dreama, ne ban ye yadago, de cha quebia yu, jansa jindi do, we de yamia, yen ya marore. Dilo we de nidi nima, sawile, jindi, mi da laune. Me ja yaudu yi magubin, nga I jesu shimya, piche di de gahu, to watami le, macha nizin jesu dinye, neva rodi. Eri lo pian shawli de. Toka, bawashi min diaji piaga, me ro mudima. Bo u, me da laune, me ja yaudu, yi ma neoja, neva ye yadago gongzwa maume diadi sudigo, nga a, shao ja o lo. Me no mudapie. Ta lao ni cha yao du jao ma, a ma pia du ta lao ga, a piu ba pia. Ya ma pia du cha yao ga, da lin gua pia ba li. Da ni da nai, pia jo no le, du nghe ru pa wa liya, nye ka, ya yu arre le ba ya. Ta lao ni cha yao du, en an ito jao le, en kan dwe ma, di du za ga dan cha ya da pia, a kan na yan bi, pe te do po ji na long sa cha rin ko yue. Jien no I za ga gu, de de se na tao ya, A mapje du mi da lao ma, nye ma lin yu ja jin I a yada go, mi ba di. Nye mapje du cha yao ga, a ma ji, lin yu jin e yada ga, a yada, da ka ru te, tu ke mo mien la ba di. Yo rin chin zi ga bin, say mi do ang gao ma di. E li lu pio ba di pe ya. A mapje du ga le, nye ma, a yada da ka ru te, tu ke lo mien di su do, nye ro a yada di, a cho chin a sa ngan, a pan a ka se. Ikona barore, a pe yada mubi nihu. Maybe a madi. Yamapia du jayoga.
อีดูเปลี่ยนเปลี่ยวบาดีอามาจีอามาจีไม่ต้องอายาดารู้มาช่วยเชื่อสาดีรู้กูจะมาเพียกเข้าใจมั้ยเปลี่ยวจะเอาสิรู้อะก้าวมาหมู่กาอะเบ้ดูก้าวนี่กูช่วยเชื่อหูยอามีมาแม่ได้ตัวอายาดาทุกูน้องข้าอามาจีเลี้ยงยาเลี้ยงตีบาเลยมีอีเจ้าก้าวก้าวนี่ตัวจ้าเก๋บาดีตัวพี่ตีเจ้าอีนี่กูท้าท้าอยู่ว่าเชื่อไม่ได้ยาจีพี่ตีรู้มูรู้ตัวในเป็นอียาดาดี ก้าวดีก็ไม่ดีตัวเล็กเอเบย์อายาดามีก้าวดีกูพยายามจะนอนอยู่ช่วยเชื่อหูยอามีไม่วิ่งเลยไม่ติดเสาตะปาตีรอมูโลวาเลยอามาจีเลี้ยงยาโรตีชาตีรอมูเลมีอาจารย์กูช่วยพัวรอมีเอาเช้าคู่แต่โนอุติมาดีพยาเอริลูเสาท่าเลยเดทุกข์ว่าเชื่อไม่ได้ยาจีเนี่ยทุกข์ว่าตัวมูโรไม่จรูกะยาจ้าเบย์เชื่อมูโรมูจ้าเลยเด แต่บ่ดีเนี่ยเจ็บบ่ดีอุปโอดีอีเกิดดูไม่ได้มีอะไรกูพี่นายดีจีพี่ยาบ่รู้อุไวมาจะนี่อาพี่วันตารอมุดอเลยจะนี่อาพี่สบายกาอุปโอมาพี่นายดีข้ามยุจงเซลูดอแสนน่ากันสิ่งนี้ดีจะนี่ตอนนี้ละกันเว้ยบ่รู้อุไวงาอเมจิอุปโออาเป็นยังแสนดีตัวพี่ไม่มีโนมุบยาลีดีเฮ้ยบ่อู เชื่อใจกันไม่เป็นหรอกก็ไม่สบายนะไม่มีจ้าชอบปลาโรมยาโก้ต้องลูกกู้เวชาเลยค่ะช่วยงูล้อหาเจนี่เจ้าว่าสาดีรู้ก็ต้องลูกเข้าใจแต่เปียต้องลูกกู้เวชาเลยยังเอกเรียมยาสีเรือจ้าเรียมจ้าบุตีท้ากู้เวกเรียชอบปลาโรมยามาเลยไม่ด้วยยาบุบุสาหังไปหามยามาเลยไม่ด้วยบุบุเฮ้ยบ่อูนี่ก็ด้วยบุดละไม่ด้วยบุดีจังมา อืมอะคุรอะงาคุรอเชียนยักษ์นั่นเนาะจ้องยัดด้วยแต่จีพี่ตาต้องลูกตัวในมีตาชอบปลาทุกตัวต้องลูกตัวมูเม่แม่มาพี่อะเอ้าไปลูกตัวใหญ่ตัวเล็กมาเม่แม่ลาบะชอบกันเต็มยันลาเจ้ามาอืมปออุจิยาระเป็นยังชีอแม่เนี่ยมาดูบุเมย์อะไรเมย์ใจสาวเนี่ยแม่เนี่ยดูนี่บีมาเฮาอยากเจ้ามามาเฮาบุสบีเม่ชอบเดมงาเฮาตัวลูกพี่นี่เดมเฮาลาเมาเม่ แม่ลาบะแต่เมียพี่ตาต้องลูกเชื่อมาตีหัวน้ำมะการาจีพยาชักคนเนี่ยไก่ยีลาดอจังตาเต้นโตชักเป็ดจ้าชักเต็งยิ่งพี่ป่าเลยพยาเนี่ยตีหัวน้ำมะการาจีบลูโซดเลยเหรอโซจันทุกข์อุปโอดีเว้นจ้าดอมยันน้ำมิวพี่แต่เนี่ยแต่ช้าเนี่ยไรกะแต่บ่ดีท้าวินติสะดวาราติสะตาหาตะกิโลป้าบาร์เลยพยา เจ้าบ่ดีท้าวีติสะดวาราติสะตาหาตะกิโลมาป้าจังมาพยาเอริลูชอบเต้นไรเด็กค่ะไปยินจีเนี่ยดีกว่าหูแม่ป้องนูกะบ้าเชิดตัวตัวก้าฮ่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 า
ye, tadana ye, bada ye, suiro muro, a ye sadi, a ye bao miazarugo, a sen la tai, me miano, mulidi. Sanya ke sari, tawin juyado, wenji mia, muma miaruga, a town to lean to the low, matu lema to the low, ten shell, pija jalidi. Nilagan sadi, chinale, nanda de chetti, sanai, shinai, kanhu, tamma, tadole, nilagan pijin huyga, tidi jata, tamma, tadi, mishibi. A jeti lenji the low, suinui, taimin jayalidi. Say ye ne jaye kedu do, a ye kenji do chinare, nilagan apinai, sepama, poko miada, pawin yado, poshu kangube, sala, jempa yadidi. Yaku kedu, a ye kenji jeje, Mashido, a chain remuga, alapa, talapa, zagamia, pure sojin, pinya ye, sape ye sado, aacc, swinu yami, kisamia, yedia mozia, miadu guba, pure so li, shija lady. Nadi jena de kushide, may no muba pia. Nadu ye, zhu di ba laya down joma, yeswa pia, bueno muya, yesima di dalu shidem hole, malaba. Eddie, yesima di da suraha. Tao joy ye a label sude a day baya. Ella, my ella, mommy. Mamma, yama. Happy lule, mommy. Savoody ba laya, tao joy ye, boho chama.
တကယ် အလေတက်တဲ့ကြတာကဟောဒီအရှင်ဆံမြန်းနဲ့နန်းတော်ပါဖေ။အဲမဟုတ်တရုတ်ရှောက်တင်မြန်ပြီ။အမှန်စင်စစ်ဖြစ်ပါကြောင်းအကျွန်တော်မျိုးအခိုင်မာဆိုနိုင်ပါတယ်ဖေ။ယုံနိုင်မွေရာမရှိဘူးကွ။ယုံတော်မူမူလင်းတိုင်းတာကြည့်တော်မူပါဖေ။အဲ့ဒီလိုရှောက်တင်လိုက်ရာဘယင်းနှစ်တကွာမူးမတ်အပေါင်းတို့ပါရဲသွန်းသွေးကြရလီတော့သည်။ဥပ္ပိုလ်ဥဤဆိုလိုချက်မှာမိသူမျှမတိုင်းနိုင်သောကြောင့်ဖြ
没水路耶，这一千大姐故意加马街包内，龙都娃嘞，各种人家把都行。